အားလုံးပဲမင်္ဂလာညချမ်းပါခင်ဗျာကိုစိတ်နှစ်ဖျားချမ်းမှချမ်းသာတော်မူကြပါစေဘုရားဗနာမဒီစီစဉ်ကိုကြည့်ရှုအားပေးကြတဲ့ခရီးသားများနဲ့တကွတော့ရှင်မျိုးမိတ်ဆွေဘိရင်ပိတအားလုံးအထူးမြတ်တာပို့သပါတယ်ကျွန်တော်ဘိရင်ငန်းကိုရန်ကုန်မြို့မာဝိဇ္ဇာဖျားဝန်ပရဝန်တွင်းကဘိရင်ဆိုင်ငန်းလေးငါးခန်းအနီးမှာခွင့်လှစ်ထားပြီးတော့တောက်ကြနေ့စနေနေ့တနင်္ဂနွေနေ့ဒင်းနာနေ့တပတ်ကို၄ရက်မနက်၁၀နာရီကနေညနေ၄နာရီအထိအပရိသတ်တွေတွေ့ဆုံပြီးဘယ်ရင်ဟောပြောပေးနေပါတယ်ဘယ်ရင်လာရောက်မေးမြန်းဖို့မေးမြန်းဖို့အတွက်ဆက်သွယ်မယ်ဆိုရင်တော့ကျွန်တော်တပည့်လေးမောင်ကန်ထူးဖုန်းနံပါတ်ဖြစ်တဲ့39 89 3135တယ်လီဖုန်းနံပါတ်ကိုတရားကြိုတင်ဆက်သွယ်စီရင်ပေးပြီးဘယ်ရင်လာရောက်မေးမြန်းကြဖို့အတွက်ဒီနေရာနေပြီးတော့ဘယ်ရင်ဟောကန်ဘယ်ရင်မေးဖို့အကြောင်းလေးစကားပါလိုက်ပါတယ်เนาะထို့သူတယ်လီဖုန်းနဲ့မေးမယ်နေရာဧည့်သည်အတွက်မနက်ဖန်ကနေစပြီးတော့မနက်9နာရီကနေပြီးတော့မနက်10နာရီအတွင်းကျွန်တော်ဖုန်းနဲ့ပြန်လည်ပြီးတော့ဘယ်ရင်ဟောပြတာရေရံပြတာလေးတွေဆောင်ရွက်ပေးပါမယ်เนาะအဲ့တော့ဆိုရင်ကျွန်တော်တို့ပင်လယ်ရင်နဲ့လာဆွေရနဲ့ပင်လယ်ဂမ်မီယရေရံဆိုင်ကြီးနဲ့ငွေခေါ်နည်းလေးအကြောင်းပြောပြပေးမယ်เนาะစကြဝဠာကြီးမှာတကိုးသိတိဆွဲငင်အားတွေရှိတယ်စကြဝဠာအနန္တရဲ့တကူသိတိဆွဲငင်ရတယ်ရှိရပေါ့နော်ဆွဲငင်အောင်တီးလိုက်တာနဲ့တင်ဘဝမှာကဘာကျော်သွားတာတော့နျူတန်ဆိုတဲ့ကဘာကျော်ပုံကိုကြီးပဲပန်းစည်းလေးတစ်လုံးကျွေးကြတာကိုမြင်လိုက်အောင်နဲ့တာမန်အတွေးမျိုးမတွေးလိုက်ဘူးပန်းစည်းကဒီလိုကျွေးကြသွားတာကဘာမြင်ကြီးကဆွဲလို့ပဲဆိုတော့အတွေးလေးတစ်ခုကိုစတင်ခဲ့ပြီးတော့ဒါသိပ္ပံပညာရကြီးတစ်ခုပြောင်းလဲမှုကြီးနဲ့ကြီးစွာသောဒါအောင်မြင်မှုကြီးတစ်ခုကြီးစွာသောတော့ဒါတွေ့ရှိမှုတခုဖြစ်သွားခဲ့ဦးတယ်ပေါ့နော်ဒါကြောင့်ကဘာမီရဲ့ဆွဲအားအကြောင်းနဲ့ပတ်သက်ရင်နျူတန်ရဲ့ပန်းစည်းလေးတစ်လုံးကျွေကြတဲ့အကြောင်းဟာကျွန်တော်တို့ကျောင်းသင်ခန်းစာတွေကဘာအနှံ့အနှံ့ကိုပြန့်နှံ့သွားခဲ့ရတယ်အဲ့လိုပဲကျွန်တော်တို့လာဆွဲအားနောက်တစ်ခါကျွန်တော်တို့တန်းလိုက်ကဆွဲအားဆွဲငင်အားတွေနဲ့ဆွဲတယ်ပေါ့နော်ဆွဲငင်အားတွေဟာဆွဲလိုက်တဲ့အခါမှာဆွဲခေါ်လိုက်တဲ့အခါမှာကိုယ့်စီကိုရောက်လာတာပေါ့နော်ကိုယ်ရောက်လာမဆွဲငင်တဲ့တည်းရှိတယ်ဆွမ်းအားတစ်ခုပါပဲဒါဆွမ်းအားတစ်ခုပဲပေါ့နော်အဲ့တော့ဘယ်လိုအစီရင်မျိုးလုပ်ရင်ပတ်စံတွေကိုဆွဲခေါ်နိုင်လဲပတ်စံတွေကဘယ်လိုအစီရင်မျိုးကိုစီရင်ပြီးရင်ဘယ်လိုအစီရင်မျိုးကိုစီရင်ပြီးရင်အဲ့လိုမျိုးဆွဲခေါ်လိုက်ရင်ကိုယ့်စီကိုတန်တန်မတ်မတ်เนาะတန်လိုက်တော့တန်ချောင်းတစ်ချောင်းပြည့်ပြီးကပ်လိုမျိုးဖတ်ခနဲ့ဆိုရောက်လာဖို့လို့အတွက်ဘယ်လိုတွဲခေါ်နိုင်လဲဆိုတဲ့အကြောင်းအရာလေးကိုဒီနေ့တို့တို့လိုရင်းနဲ့ကျွန်တော်ရှင်းပြပေးမှာဖြစ်တယ်เนาะအဲ့တော့နံပါတ်1ကတော့လာရောင်ဟာတကိုးသိတိအလွန်ရှိတယ်လာရောင်ပေါ့နော်နေအောင်လာရောင်နဲ့မှာလာရောင်ဟာသဘောသိတိအလွန်ရှိတယ်။ဘလို့သဘောသိတိမျိုးလဲဆိုတော့သူဟာစွမ်းအားစွမ်းငင်အားသဘောသိတိရှိရဲ့လာရောင်ပဲ။လာရောင်စွမ်းငင်အားရှိရဲ့။လာရဲ့ဓာတ်ခါစွမ်းငင်နဲ့ဓာတ်ရှိရဲ့။လာမှာဆွဲအားရှိရဲ့။ဆွဲအားရှိရဲ့ပေါ့နော်။အဲ့တော့လာဟာဆွဲလိုက်တဲ့အခါမှာစွမ်းငင်အားရှိရဲ့အကြောင်းအရာရဲ့လာရောင်ရဲ့သဘောသိတိရဲ့ကြောင့်ကျွန်တော်ကလာရောင်လှုံတဲ့ဂမ်ဘီယာအစီရင်တစ်ခုဟာအိန္ဒိယဘက်ကစာတူးတွေနောက်ဂမ်ဘီယာတွေပညာရှင်တွေကနေစဉ်သက်ပြီးတော့ဒီနည်းပညာရဟာကမ္ဘာပေါ်မှာပြန့်နှံ့လာတာရှိတယ်။အဘမင်းသင်္ကလည်းမနုဿာကြီးဆိုတဲ့ဝိတ္ထုဆိုင်ကြီးထဲမှာမနုဿာကြီးနတ်သမီးလေးဟာလာရောင်လှုံတဲ့အကြောင်းကိုခန်းခန်းနာနာနော်ထူထူခြားခြားဝိတ္ထုထဲမှာထည့်ပြီးတော့ပညာရတစ်ခုကိုမျက်စာပြပြသွားတယ်။ဒါကြောင့်ကျွန်တော်တို့ကလာရောင်ဟာတဘိုးသိတိရှိရယ်နောက်ကဆွဲငင်အားရှိရယ်လာရဲ့ဆွဲအားပါဝါတစ်ခုရှိရယ်နော်ဆွဲငင်အားရှိတယ်အဲ့တော့လရဲ့အလင်းရောင်အောက်မှာလူတယောက်ဟာလရောင်လုံတဲ့အခါမှာလရဲ့ဆွဲငင်တဲ့ဓာတ်တွေမေတ္တာဓာတ်တွေလရောင်ရဲ့ပါဝါတွေရောက်တာဖြစ်တဲ့အတွက်သူများနဲ့မတူတဲ့နော်မျက်နှာပွင့်တာလက်ပွင့်တာဆွဲငင်အားရှိရာအတန်ရဲ့ဩဇာအာဏာရှိရာအတန်ဆွဲငင်အားရှိရာဆိုတာလရောင်နဲ့ပတ်သက်လို့ရှိတယ်ပြီးခဲ့တဲ့တပေါင်းလပြည့်နေ့မှာညချမ်းမှာတော့ကျွန်တော်တို့တွေဟာဓာတ်ပေါင်းနဲ့ဓာတ်နမိတ်ကောင်းအချိန်ကောင်းအခါကောင်းမှာကျွန်တော်လာရောင်လှုံပြီးတော့ရေစင်နေကျွန်တော်လာရောင်ခံတဲ့ရေစင်နေစီးရင်ထားတယ်ဒါဟာလက်တက်ကဆွဲငင်အားတွေတကုတ်သိတိရသွားတဲ့ရေစင်လေးဖြစ်တယ်အဲ့တော့ကျွန်တော်တို့ကဒီလိုပလင်းလေးနဲ့ထည့်ထားတယ်ဟုတ်ဟိုပါလေးလေဟိုဟိုလေးတစ်ခုပဲဟိုဘက်ကထည့်ထားဇနားလေးတစ်ခုပဲပလင်းလေးနဲ့ထည့်ထားတယ်ပလင်းလေးသေးသေးလေးသေးသေးလေးပေါ့နော်ဒါလိုမျိုးလေးထည့်ထားတယ်ဒါဆိုရင်လာရောင်နဲ့လာရောင်ခံရတဲ့ရည်လေးတွေကိုကျွန်တော်တို့ဖန်ပလင်းလေးနဲ့ထည့်ထားဖန်ပလင်းလေးထဲမှာလာရောင်ခံရတဲ့ရည်လေးထည့်ထားအဲ့လိုထည့်ထားပြီးတော့ကျွန်တော်တို့က
လာရောင်ဟာဆွဲငင်လိုက်တဲ့အခါမှာပင်လယ်ဒီတွေဟာကြွပြီးတက်လာတယ်။လာရဲ့ဆွဲငင်ရကြောင့်ပင်လယ်ရေတွေကကြွပြီးတက်လာတယ်။အဲကြောင့်မလို့လာရဲ့ဆွဲငင်ရနဲ့ပင်လယ်ရေရဲ့မျက်နှာပြင်တွေကြွလာပြီးတော့ဒီရေလှိုင်းတွေဆိုပြီးလှိုင်းတွေပုတ်ခတ်လာတယ်လှိုင်းတွေကျလာတယ်။အဲကြောင့်ပင်လယ်ရေနဲ့လာရောင်ရဲ့ဆွဲငင်တဲ့ဓာတ်ဟာအဖို့တဲ့အမတဲ့နှစ်ခုချိတ်ဆက်မိတယ်လို့ဆွဲငင်နိုင်တဲ့ထိနိုင်တဲ့နော်ထိနိုင်တဲ့အားတစ်ခုပါဝါတစ်ခုရှိတယ်အဲဒါဆိုအတူတူအဖြစ်လာရောင်ရဲ့တင်ငေတာအရာဆွမ်းငင်တဲ့တိုက်ရှိတယ်။ပင်လယ်ရေရဲ့ဆွမ်းအားအရာဆွမ်းငင်တဲ့ရှိတယ်။အဲ့တော့လာရောင်ခံထားတဲ့ရေရဲ့ပင်လယ်ရေနှစ်ခုဟာတကိုးကြီးမားတဲ့ဆွမ်းငင်ရာတစ်ခုကိုဖြစ်စေတယ်။ဖြစ်စေတယ်ပေါ့နော်။အဲ့တော့ပင်လယ်ရဲ့ဒီရေဟာအလွန်ထူးဆန်းတယ်။ပင်လယ်လှိုင်းနေရကမ်းစက်ကိုလှိုင်းနေရလှိုင်းလုံးကြီးပြေးပြီးရိုက်လာပြီးကမ်းစက်ပေါ်ဝါဆိုပြီးတက်သွားတယ်။ပြီးတော့လည်းကမ်းစက်ကနေပြီးအဲ့ရေလှိုင်းကြီးပြန်ဆင်းသွားတယ်။နော်ပြန်ဆင်းသွားပြီးတိတ်မကြရင်ပါပဲနောက်ထပ်ရေလိုင်းတစ်လုံးကဩဆိုလိုင်းလုံးတက်လာတယ်ပြီးသွားပြန်ဆင်းသွားတယ်အဲ့ဒါဟာပင်လယ်ရေဟာကမ်းစက်မှာအလုလုနေတဲ့အလုလုနေတဲ့လှုပ်ရှားမှုပဲလှုပ်ရှားတယ်ပင်လယ်ရေရဲ့လှုပ်ရှားမှုအချိန်ဟောင်းကကြီးမားတယ်ရေတွေထဲမှာစင်းစင်းနေတဲ့ရေမျိုးနဲ့မတူလှိုင်းခတ်နေတဲ့ရေမျိုးလှုပ်ခတ်နေတဲ့ရေမျိုးပြောရင်တော့ရေထဲမှာအသက်ဝင်နေတဲ့ရေပဲဒါပေမဲ့ဒီကောင်ကစင်းမြောပြီးတော့အသက်ဖြစ်နေတာမျိုးမဟုတ်ဘူးဒီရေကပဲလှိုင်းခတ်လိုက်ဒီရေပဲဆင်းလိုက်ဒီနားမှာပဲလှုပ်ခတ်နေတာကျွန်တော်တို့တွေဝင်ငွေရှာဖွေတဲ့အခါမှာအဲ့ပင်လယ်နှိုင်းတွေကိုယ်စီရိုက်ခတ်တယ်လို့ငွေတွေကကိုယ်စီကိုလှုပ်ခတ်ပြီးဟုန်းဆိုဝင်လာတယ်။ပြီးတော့အပ်ဆန်တွေကဟုန်းနဲ့ကိုယ်စီကအเจ้าမျိုးစုံနဲ့ပြန်သွားတယ်။ပြီးရင်ဟုန်းနဲ့ပြန်ဝင်လာတယ်။ပြီးရင်ပြန်ထွက်သွားတယ်။အထူးသဖြင့်လကသာဝင်နှန်းတွေလိုမျိုးဆိုရင်လကထုတ်ခဲ့ရက်ကိုရောက်ပြီဆိုရင်ပတ်စံတွေကဒီရင်တက်တယ်လို့ဟုန်းဆိုကိုယ်စီရောက်လာတယ်။လပြန်ဆန်းသွားတယ်ဟိုဘက်ဘလူးကိုပေးဟိုကျွေးစားဟိုလူဟိုကိစ္စတုံးတရားတော့တော့ဆိုပြန်ဆင်းသွားတယ်။ပြန်တက်လာလိုက်ပြန်ဆင်းသွားလိုက်ကျွန်တော်တို့ကဒီရေလိုင်းတွေကန်းစက်ကိုလိုင်းရိုက်တယ်လို့မျိုးငွေဝင်ချင်းငွေသုံးချင်းတွေဟာမတိမဲပဲနဲ့အုံးနဲ့သွားနေကြတယ်။အဲ့လိုမတိမဲပဲနဲ့ဝုန်းသွားနေတာကဘာလဲပဲဘဝရဲ့အောင်မြင်မှုတစ်ခုအရသာတစ်ခုပဲ။ပတ်စံရှာတယ်ပတ်စံကိုပြန်သုံးနိုင်တယ်။ပတ်စံသုံးနိုင်တယ်ပတ်စံပြန်ရှာတယ်ဒီဘဝမှာတန်တရားလည်နေတာပဲ။အာပတ်စံဒီပဲရှာနေတယ်မသုံးဆိုတဲ့လူကအလုံးကိုရှာပါပါတယ်။အလုံးကိုလည်းရှာတယ်။ပတ်စံဟာများများဝင်လာရင်လူတွေဟာများများသုံးကျင်လာတယ်။လာတာတသိမ့်မရတဲ့သူကတသိန်းနဲ့ပတ်သက်တော့ခလေးပဲတုံးတယ်။အဲ့တသိန်းကလည်း၅သိန်းလောက်ရလာရင်၅သိန်းနဲ့ပတ်သက်တော့စားတော့လာတယ်။အအသုံးဆောင်ပစ္စည်းရဲ့ဈေးကြီးလာတယ်အသုံးလာတယ်။အဲ့၅သိန်းကနေသိန်း60လောက်ဝင်တဲ့လာတာဖြစ်သွားပြီ။ဝင်ဝင်ဖြစ်လာပြီဆိုရင်အဲ့ဒါတုံးတယ်။ပြောရင်တော့ဝင်ငွေကလိုင်းတဘိုးကြီးလာလေလေဆင်းသွားတဲ့ထွက်ငွေလိုင်းတဘိုးကလည်းကြီးလေလေပဲ။အဲ့ဈေးကြီးတဲ့မှာကျွန်တော်တို့ကကတ်သက်ကြံခဲ့တာလေးစူးစောင်းတာချွေတာဒါမျိုးပြောတာပေါ့နော်။အဲ့တော့ပင်လယ်ရင်းရဲ့လိုင်းတဘိုးတွေနဲ့လိုင်းတဘိုးတွေမှာစွမ်းအားရှိတယ်လာရောင်ခန္ဓာရေမှာဆွမ်းအားရှိတယ်။သူတို့ရဲ့ဆွမ်းငင်အားရဲ့ဓာတ်ဟာအလွန်ကြီးမားတဲ့ဆွမ်းငင်အားတစ်ခုဖြစ်တယ်။အဲ့တော့ကျွန်တော်ကဘာကိုဆွမ်းငင်မလဲ။ဘာကိုဆွမ်းငင်တော့ငွေကိုဆွမ်းငင်မယ်။ငွေကိုဆွမ်းငင်မယ်။ငွေမှာအဲ့ဒါတစ်ခုလိုအပ်လာပြီ။ငွေနဲ့ပတ်သက်လို့အဲ့ဒါတစ်ခုလိုအပ်လာပြီ။အဲ့ဆွမ်းငင်တဲ့ဓာတ်ကိုကျွန်တော်ကငွေကိုယူမယ်။အဲ့တော့ဘယ်လိုလုပ်မလဲ။အလွန်လွယ်ကူတယ်။လွယ်လွယ်ကူကူနဲ့ကိုတကယ်စီရင်လို့ရတယ်။နံပါတ်1ခုမှာပတ်စံတရွက်လိုမယ်။တထောင်နံပါတ်ဖြစ်ဖြစ်၅ထောင်နံပါတ်ဖြစ်ဖြစ်တထောင်နံပါတ်ဖြစ်ဖြစ်တရာနံပါတ်ဖြစ်ဖြစ်ညရာနံပါတ်ဖြစ်ဖြစ်ပတ်စံတရွက်လုပ်မယ်အဲ့ဒီပတ်စံတရွက်ကိုမိမိရဲ့လက်နက်ဘက်ထဲကိုထည့်မယ်လက်နက်ဘက်ထဲကိုထည့်မယ်နော်ပြီးသွားလို့ရှိရင်အဲ့ဒီလက်နက်ဘက်ထဲကိုထည့်လာတဲ့ပတ်စံပေါ်ကိုပတ်စံကိုဆွဲငင်မလို့ဓာတ်နဲ့စီရင်ပြီးတော့ကိုယ်စီကိုပတ်စံနေအများကြီးရလာဖို့လို့အတွက်ဆိုပြီးတော့တင်းနေတာနေတိုင်းတင်းနေတာနေတိုင်းအစီရင်လုပ်ပြီးဆွတ်တောင်းမယ်အဲ့တော့ခုနကျွန်တော်တို့ကဒါကဟိုတို့ပင်လယ်လေးတစ်လုံးပဲဓာတ်တစ်လုံးပဲအဲဒါကပင်လယ်ရေဒါကလာရောင်ခန္ဓာရေအဲ့နှစ်ခုကိုပေါင်းလိုက်ပါပေါင်းပြီးသွားရင်ကျွန်တော်တို့ကအဲ့လိုပေါင်းထားတဲ့အရေကိုလက်ကိုဆွတ်ပါနော်ဟိုကျွန်တော်တို့ပေးလိုက်တဲ့ပလင်းလေးကအဲ့ပင်လယ်ရေနဲ့နော်ကျွန်တော်ဒီမှာအထက်မှာအဖုံးလေးခုခံထားတယ်အဲဒါလေးကိုဖွင့်မယ်နော်ဖိတ်ပါဆိုတော့ပင်လယ်ရေနဲ့လာရောင်ခန္ဓာရေအဲ့ဒါကိုအနည်းငယ်လေးဒဇက်20ပဲမျက်စိကတ်တလောက်ကလေးပဲနော်အဲ့ဒါလက်ထဲကိုထည့်လိုက်မယ်လက်ထဲမှာအဲ့ရေလေးရပြီကြရခါရလို့ရှင်အဲ့ရီကိုလက်နှစ်ဖက်နဲ့ထိလိုက်မယ်ထိလိုက်မယ်ထိပြီးသွားရင်ဆွဲငင်အားတို့ဒီငွေကိုဆွဲခေါ်နိုင်သောအင်အားဖြစ်စေလို့အမိန့်ပေးမယ်ဆွဲငင်အားတို့ဒီငွေကိုဆွဲခေါ်နိုင်သောအင်အားဖြစ်စေဒီဟာပင်လယ်ရေနဲ့လာရောင်ခံထားတဲ့ရေနှစ်ခုဟာဆွဲငင်တဲ့အားတို့ကိုကိုယ့်လက်ထက်မှာရောက်ဆွဲငင်အားဒီငွေကိုဆွဲခေါ်နိုင်သောအင်အားဖြစ်စေလို့အမိန့်ပေးမယ်ဖြစ်စေအဲ့လိုဖြစ်ပြီးဆိုမှခုနပစ္စံကိုထည့်လိုက်မယ်လက်နှစ်ဖက်လုံးကရေဆိုးနေအဲ့ဒီနဲ့ပုတ်မယ်ငွေတွေအားလုံးကိုဆွမ်းငင်ပြီးငတ်လက်ထဲကငွေတွေသိန်းတောင်းချီဝင်လာပါစေငွေတွေသိန်းချီဝင်လာပါစေငွေတွေအပုံလိုက်လာပါစေငွေတွေကိုဆွမ်းငင်ခေါ်နိုင်သည်ဖြစ်ပါစေ
ဆိုတော့ရှင်းတော့မယ်ဒီဟာကိုယ်နဲ့ယုံကြည်ကြတဲ့သူချင်းမလို့ဒီအစီအစဉ်မှာပြောတာပေါ့မယုံကြတဲ့သူပြောရင်တော့မင်းကွာလာရောက်နေရေတွေခံလိုက်ပင်လည်းရေတွေတော့ခံလိုက်ပြီးတော့အဲ့ဒါနှစ်ခုရောပြီးပတ်စံဆုပ်ပြီးမင်းငွေတွေလာပါသေးဆိုလာပါမလားပေါ့မယုံကြင်တော့မလုပ်ပါနဲ့အစတည်းကမယုံမှုဆိုတဲ့အတွက်မကြည့်တော့ဘူးယုံရင်ကြည်လိမ့်မယ်ကြည်ရင်လင်းလာလိမ့်မယ်လင်းလာရင်ရောက်လာလိမ့်မယ်ယုံကြည်တယ်ငါတို့ကတော့ဘာပဲပြောကွာပတ်စံနဲ့တပြားအကုန်တော့မဟုတ်ဘူးပြီးရင်မင်းအဲ့ရေကလည်းခန့်ကျော်သွားပြီးအလကားတော့တောင်းလည်းပေးအောင်မှာကိုကပတ်စံလေးရေဆွပြီးဆူတောင်းရုံလေးတော့ငါတို့လုံးမယ်ဆိုရင်လုံးကြည့်လိုက်ပါမုတ်ချထူးခြားစီရမယ်နော်ထူးခြားစီရမယ်ဥမာပေါ့ဗျာဈေးရောက်တဲ့လူကဒီနေ့ကိုအာတသိမ့်ဖို့လောက်ရောင်းရတယ်ဒါလေးလုံးကြည့်ပြင်းမယ်ဆိုရင်ကိုရောင်းရည်သိတာတက်လိုက်ပတ်စံဝင်လာမှာပေါ့နော်ဒီငန်းမှာဒီနေ့ကို3-4ရောက်ပဲဟောရတယ်ဓာတ်လိုက်ရတဲ့10ခုရောက်ရောင်း20ဖြစ်လာမယ်ပေါ့အဲ့လိုကကိုရောင်းကုန်နေရထွက်လာမယ်အဲ့ပတ်စံလေးဘယ်မှာထားမလဲကိုရဲ့ပတ်စံအိထဲမှာဓာတ်မွင်ဈေးရောင်းလဲဆိုဈေးကောင်တာမှာဓာတ်မွင်ပတ်စံနေအများကြီးဝင်လာနိုင်မဲ့နေရာလေးမှာချထားလိုက်ပါသူ့ဘာသူပင်လယ်ရေနဲ့လာရောင်ခန္ဓာရေနှစ်ခုရဲ့ပါဝါနဲ့ဒီပတ်စံကိုစွမ်းငင်ပြီးခေါ်သွားလိမ့်မယ်နော်ကဲအဲ့တော့အတူလိုရင်းပြောရင်တော့အဲ့ဒါပဲအဲ့ဒါလေးပဲအဘယ်လိုလုပ်ရမလဲကျွန်တော်တို့လာရောက်ခံရတဲ့ရေနဲ့ပင်လေရေနဲ့ရောမယ်အဲ့ရောလို့ရရေကိုလက်ကိုပုတ်မယ်ငွေတွေခေါ်နိုင်တဲ့စွဲငင်အားရှိစေလို့ပြောမယ်ပြီးရင်ငွေတွေလာစေလို့ပြောပြီးငွေကိုပုတ်မယ်ပြီးရင်အဲ့ပတ်စံကိုပတ်စံရီထဲမှာဒါမှမဟုတ်ငွေကောင်တာမှာဒါမှမဟုတ်လို့ရှင်ပတ်စံနေများများထားမဲ့နေရာများများရောက်မဲ့နေရာမှာချထားလိုက်အောင်မယ်သူကပတ်စံနေကသူ့ဟာသူအဲ့ကိုသူ့ရဲ့စွဲငင်ရတယ်သူ့ဟာသူထူးခြားစွာပြေးလာနိုင်မယ်တင်းနာနေကိုလုံးမယ်တင်းနာနေကိုလုံးမယ်နော်အဲ့တော့ခုနကပြောတဲ့တချို့ဧည့်သည်ရဒီမှာလာရောက်ခံရတဲ့ရည်တွေရှိတယ်တဲ့။ငါရှိရဆိုတော့အပြည့်အစင်ပြေသွားပြီ။ပင်လယ်ရည်ရောပင်လယ်ရည်ကလည်းကျွန်တော်တို့ဒီလိုပဲလှမ်းတောင်နှမ်းစုနော်။လှမ်းစုအဲပင်လယ်ရည်လေးပြောတာ။အဲ့တော့ကျွန်တော်လာရောက်ခံရတဲ့ရည်ရယ်ပင်လယ်ရည်ရယ်ကိုတော့ဒီထက်မှပလင်းလေးတစ်လုံးပေါင်းပေးမယ်။ဒါလေးဆိုရင်ကျွန်တော်တစ်နှစ်လောက်လုပ်လို့ရတယ်။ပလင်းလုံးပေါင်းပေးမယ်နော်။ပေါင်းပေးမယ်။အဲ့တော့ပလင်းလေးတွေကျွန်တော်တို့စီမှာရှိပြီ။လက်ဆောင်ပေးမှာနော်။လက်ဆောင်ပေးမှာလက်ဆောင်ပေးမယ်ဘယ်လိုလက်ဆောင်ပေးမလဲဆိုတော့ကျွန်တော်တို့ဆီကပစ္စည်းလေးဗရီးလေးမှားတယ်ဒါမှမဟုတ်ရင်ကျွန်တော်တို့ဆီကပစ္စည်းလေးမှားတယ်ဆိုရင်အဲ့ဒါကြီးကျွန်တော်ထည့်ပေးလိုက်မယ်ထည့်ပေးလိုက်မယ်အဲ့ဒါလေးရအောင်ကြိုးစားပြီးထည့်ပေးမယ်နော်ဗရီးလေးမှားတယ်ပစ္စည်းလေးမှားဆိုရအောင်ကြိုးစားပြီးထည့်ပေးလိုက်မယ်တုံးပုံသုံးနည်းနဲ့ကတော့အဲ့ဒီတိုင်းပဲအဲ့ဒီတိုင်းပဲဟုတ်လို့လားဆရာကအသေးချာလို့တော့ကျွန်တော်ခွန်လေးကြိုးစားပြီးလုပ်ကြည့်ပြီးတယ်ကျွန်တော်ရဲ့တပည့်တွေကျွန်တော်အနီးစားခဲ့လူတွေလည်းလုပ်ကြည့်ရယ်ဆရာကโอเคတယ်လို့ခဏယောက်ဒီနေ့ဆန်းနေခဏယောက်တော့ခုဆိုတော့ကျွန်တော်ဒီเจ้าရအောင်မနေနိုင်တော့ဘူးကျွန်တော်အမျိုးတွေကိုပြောပြပေးတော့မယ်နော်မျိုးပြောပြပေးတော့မယ်အဲ့တော့လာရောင်ခံနာပြီးသားရှိရဆိုတဲ့လူတွေကတော့ပင်လယ်ရေလှမ်းမှာပြီးတော့ရောလို့ရတယ်ပင်လယ်ရေကလည်းလှမ်းမှာမနိုင်ဘူးလာရောင်တော့လည်းဆရာခန့်ရင်ကျွန်တော်တို့ကအိပ်ပြောသွားလို့မခံနိုင်အောင်ဆိုရင်ကျွန်တော်ဗီရင်ကန်းမှာလက်ဆောင်လာယူပါလားနော်စိတ်ဆိုးတော့မလားမသိဘူးနော်လက်ဆောင်ပေးမယ်ဆိုလက်ဆောင်လာယူပါလက်ဆောင်ပေးလိုက်မှာပါလက်ဆောင်ကိုပေးလိုက်မှာအဲ့တော့အဲ့ဒီပင်လေရေအာဆရာကရင်အဲ့ဒီလောက်ကြီးပေးတဲ့အားလုံးအကုန်လုံးပေးနိုင်ပါမလားပေါ့နော်ကျွန်တော်တို့ပင်လေရေကလည်းပင်လေရေတောက်လို့မကုန်ဘူးလေပင်လေရေလိုရင်ကျွန်တော်ပင်လေနာလူတွေကိုလှမ်းပြီးပင်လေရေလေးလုတ်ပအောင်ပေါ့လာရောက်ခန္ဓာရေရောလာရောက်ခန္ဓာကလည်းဖုံးကြောင်အမိုးပေါ်တိုင်ကြီးလေးလုံးနဲ့ခန္ဓာလာဆိုတော့ကဒနစ်စာအတွက်ကတော့ကျွန်တော်ပြိသက်နော်ဒီလက်သုံးစာလူစုလေးအတွက်ကတော့လုံလုံလောက်လောက်ဖြစ်နေလိမ့်မယ်လို့ယုံကြည်ပါတယ်အဲ့တော့ကျောင်းစီမှာလည်းခုအင်းလေးတွေစဉ်းစားပြီးပြီမနက်ဖန်ဆွင်ကိုပဲကျွန်တော်စပြီးပြီးတော့မယ်နော်အဲကြောင့်မနက်ဖန်ဘေးရင်ကန်းကိုဘေးရင်လာမေးတဲ့သူတွေအဲကျွန်တော်သတိပေးလိုက်ပါဆရာခန့်ကြီးနော်ငွေခေါ်ဖို့လို့အဲဆွဲငင်အားလိုက်အောင်ခံတဲ့ရေးလေးပြီးလိုက်ပါဦးလို့ပြောပါလို့နော်ဒါဆိုရင်ထူးထူးခြားခြားပင်လေရေးကဘယ်မှာရမလဲဆရာပင်လေရေးကပင်လေသွက်ခါမှာပေါ့နော်အဲသူကြကြအစီအစဉ်လေးဖြစ်တယ်အလွန်လဲတိတာဖြစ်တယ်ပေါ့နော်အဲရေဟာထူးခြားတဲ့တကုတ်အိတ်ဒီဘက်အလွန်ကြီးတယ်အလွန်ကြီးတယ်ပေါ့နော်ရေနဲ့ပတ်သက်တဲ့ဂမိယအကြောင်းပြောရရင်လည်းအများကြီးပဲအငွေအနေနဲ့လည်းသွားတယ်အရေအနေနဲ့သွားတယ်အခဲအနေနဲ့လည်းသွားတယ်အဲတော့သူကပုံသဏ္ဍာန်မျိုးစုံနဲ့သွားတယ်ပေါ့အငွေအနေနဲ့သွားတာတော့ရင်နှွေးငွေတွေပြန်ပြီးသွားတာပေါ့အခဲအနေနဲ့သွားတာကတော့ရေခဲတုံးဖြစ်သွားတာအရေအနေနဲ့တော့မြစ်တွေချောင်းတွေပင်တွေတွေစီးမြောပြီးသွားတာငွေရဆက်ကြော်ရာကြီးထဲမှာအလုရှားဆုံးပုံတရံမျိုးစုံပြောင်းလဲနိုင်သောတကုတ်အိတ်ဒီဘတ်ရှိတဲ့ပုံကိုပဲရုပ်ပြောင်းနံပြောင်းကိုရှိတဲ့တကုတ်ရှိတဲ့ပုံကိုပဲပေါ့ရေဆိုတဲ့ဓာတ်တဘာဝပါပေါ့နော်